မင်္ဂလာပါရှင်။ Radio တမန်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပြီးတော့မှာပါ။ဒီကနေ့2023ခုနှစ်ဖေဖော်ဝါရီလ10ရက်ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းလေးနဲ့အတူအာကစားသတင်းတွေ၊နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်။ဗီဒီယိုတန်တိုင်းစီစဉ်လေးကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျမဖီကီပါဗီဒီယိုတန်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ရေးမြို့နယ်ကိုည6:00ကနေမနေ့6:00အထိညမထွက်ရမိန်ထုတ်ပြန်တဲ့တွင်ပလောမြို့နယ်ပလာတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးတဲ့တွင်အာနာသိမ့်မှုနဲ့အတူမွန်ပြည်နယ်မှာမြေမြုံပိုင်းအန္တရာယ်ပြန်လည်ကြီးထွားလာတဲ့တွင်တရင်ပေးပို့ချက်မှာတော့မွန်ပြည်နယ်မှာတနိုင်တပိုင်းကြက်မွေးမြူရင်းလုပ်ငန်းအားလုံးနီးပါးရပ်နားလိုက်ရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီတွင်နေနဲ့အတူအာကစားတွင်နဲ့နိုင်ငံတကာတွင်နှစ်ကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါစေအုပ်ချုပ်ရေးကြေညာထားတဲ့မွန်ပြည်နယ်ရေးမြို့နယ်ကိုစစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့ကနေစပြီးည6:00ကနေမနက်6:00အထိညမထွက်ရအမိန်ထုတ်ပြန်ထားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါရယ်စစ်ကောင်စီဟာပြီးခဲ့တဲ့ဖေဖော်ဝါရီလ2ရက်နေ့မှာရေးမြို့နယ်အပါအဝင်နိုင်ငံတော်ဝန်မြို့နယ်ပေါင်း38မြို့နယ်ကိုစေအုပ်ချုပ်ရေးမာရှယ်လော့အဖြစ်ကြေညာပြီးနောက်ညမထွက်ရအမိန်ကိုအချိန်ထက်တိုးလိုက်တာဖြစ်ပါတယ်စစ်ကောင်စီထုတ်ပြန်တဲ့ပုံမှန်တလေးလေးအရာရေးမြို့နယ်အတွင်းမနက်6:00ကနေည6:00အတွင်းဒုတ်တာလက်နက်ကင်ဆောင်ခြင်းမပြုရလူ5ဦးထက်ပိုမစုရစီတန်းလှည့်လေတာစုယုံဟော်ပြောခြင်းမပြုဖို့နဲ့လိုက်နာခြင်းမရှိပါကထိရောက်စွာအရေးယူသွားမယ်လို့ဆိုထားပါတယ်ရေးဒေသခံတွေကတော့စစ်ကောင်စီကညမထွက်ရအချိန်ထတ်တိုးမြင့်လိုက်တာကြောင့်စီးပွားရေးကျန်းမာရေးနဲ့သွားရေးလာရေးကအဆအခက်ခဲရှိလာတယ်လို့ပြောပါတယ်ဒါအပြင်စစ်ကောင်စီရဲ့ညမထွက်ရအမိန်ကြောင့်ဒေသခံတွေရဲ့စားဝတ်နေရေးပုံမိုခက်ခဲလာနိုင်သလိုညာရေးညတာကျန်းမာရေးကိစ္စတွေဖြစ်ပေါ်လာပါကအသက်ဆုံးရှုံးနိုင်တဲ့အထိဖြစ်လာနိုင်တယ်လို့ဆိုပါတယ်။ရင်းမြုံနယ်ကိုပြီးခဲ့တဲ့ကာလတွေတုန်းကညမထွက်ရအချိန်ကိုည7:00ကနေမနက်4:00အထိသတ်မှတ်ခဲ့တာဖြစ်ပါတယ်။မွန်ပြည်နယ်ရင်းမြုံနယ်ဟာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်စခန်းတွေနဲ့ဌာနဆိုင်ရာတွေမကြာခဏတိုက်ခိုက်ခံရပြီးနယ်မြေစိုးမိုးမှုအခြေအနေအရကျေးရွာတချို့ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေထိန်းချုပ်ထားပါတယ်တနင်္လာရီတိုင်းဒေသကြီးပလောမြို့နယ်ပလမြို့တူရွာမှာမနေ့ကဖေဖော်ဝါရီလ9ရက်နေ့ကဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးခဲ့တယ်လို့မြိတ်ခရိုင်တရင်တဲပြန်ကြားရေးတာဝန်ခံကတန်လွင်တိုင်းကိုပြောပါတယ်အဲ့ဒီနေ့နေ့လယ်2:00လောက်မှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကနယ်မြေလုံးကျုံရေးလိုက်လံဆောင်ရွက်စဉ်စစ်ကောင်စီတပ်နဲ့ထိပ်တိုက်တွေ့ပြီးနောက်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါအချိန်2:00ကျော်ကြာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းပြန်လည်ဆုတ်ခွာလာတဲ့စစ်ကောင်စီတပ်ဟာတိုင်ပိုင်းထိပ်ပြီးပိုကြီးအစင်ပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲပြီးနောက်ပလောမြို့နယ်အခြေဆိုင်စစ်ကောင်စီအမြောက်တပ်ကနေတိုးရွာကိုလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်တိုက်ခိုက်တာတွေလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ပလမြို့တိုးရွာမှာတိုက်ပွဲတွေမကြာခဏဖြစ်ပွားနေတာကြောင့်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရပြီးပြီးခဲ့တဲ့လတုန်းကလည်းစစ်ကောင်စီတပ်ကဒေသခံတွေ၅လုံးထက်မနည်းမိရှို့ဖျက်ဆီးသွားတာပါ။တနင်္လာရီတိုင်းဒေသကြီးပလောမြို့နယ်ထဲမှာတော့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တို့အကြားတိုက်ပွဲတွေမကြာခဏဖြစ်ပွားနေသလိုနှစ်ဖက်စီရင်ဆက်လက်တင်းမာနေတာဖြစ်ပါတယ်။မွန်ပြည်နယ်မှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းမြေမြုံမိုင်းနဲ့ထပ်ဆင့်ပောက်ကွဲစေတဲ့လက်နက်ပစ္စည်းအန္တရာယ်ဟာအာဏာသိမ်းမှုအကျိုးဆက်နဲ့အတူပြန်လည်ကြီးထွားလာပြီးဒေသခံပြည်သူလူထုတွေရဲ့အသက်အန္တရာယ်ကိုပါထပ်မံချိန်ချောက်လာတာဖြစ်ပါတယ်။ဒီသတင်းပြည်စုံကိုချီလီကတင်ဆက်ပေးထားပါရရှင်။နိုင်ငံတကာမိုင်းတားမြေရေးစာချုပ်ကိုအတည်ပြုပြီး25နှစ်အကြာ2022ခုနှစ်မှာမြေမြုံမိုင်းတွေကိုအင်းနဲ့အားနဲ့အသုံးပြုနေတာဟာမြန်မာနဲ့ရုရှားတို့နှစ်နိုင်ငံသားရှိတော်တယ်လို့ Human Rights Watch Network ကပြီးခဲ့တဲ့နိုဝင်ဘာ22ရက်နေ့မှာအစီရင်ခံစာထုတ်ပြန်ထားပါတယ်။
Eri isinya kanza ayah, memang setelah tangguh ya kuasa kuku negara memang main lugu atau mukhebi. Nanti awak nasi takune Februari la, anak tempi nak bayi maro atau mukmu pemomnya dalapi. Amnyasang atau mukure nanya nuri ma pawai la kerawa. Tanah ini ngap jujur hari cahaya dunia, mungkin nama setelah anak ini kalah tuan caito pilih ne jemu ne rumah memang main jang. Tiga daya yare jata seutah menensi ni lapje pare. Eri temaro, begini januari la nasi yang digani, februari la ngaya ni ti, tapi aduin, jemu nama, jemu main jang, tiga daya yare tu, tahu ati si la kerelu, di da kan tu ngap biar pare. Jadi jaro, tiap si le, cetak ni mungkin cetak biar pare, adi jauh ye biar, sehingga ni jaro. Tu kalau tayam tayam macam ni buat kalau sengai ropi si wala, anau tu kalau sengai cedal nenek cedal apa nak, di bawah sana main sana cedal cedal, tu cuman ni kalau bayar ni, tu cuman ni kalau cedamau ni gue no mian apa nak, tu selalu tu kalau pihak di ni yang main ni mau tarik, banyak ada entuli bok. Jadi tak kan tiga daya yang si kere mimu mainui ha, si mimu ne curra jiwa ni terswe tarre sekang si kins kanga, turu sekane temain pelama town tarre mainui pidelu, di tak kan wika akan ama biosu ni caraba. Nathau nasi takune February laga ni, nathau nasi nakune sabda malati, zaman yang mana mimu maine pagi si datet jesi ijuin January jang, ayat tadi yang asa kuna uti songa, tonya kuza nga udaya yang si kebari. Human Rights Watch Nowaye Siyan Khansa Ma Pobya Tharaba. Taabin Siddaka Aynui, Shualan Rui, Pia Jawin Rui Ne Chen Rui Ma Mimyo Maing Rui Cha Tha Bi, Maing Rui Pao Kwebu Adwe Yata Rui Gu Luda Taayin Phe Tung Cha Bu Sattai Lok Sao Nire Lule So Tha Baari. Mun Lunghe Song Ye MYF Ye Pyo Kwenya Naimien So Garo, Anya Bidu Ne Tasai Ne Niya Rui Ma Taigwe Rui Phe Yin Bidu Rui Thi Gai Ne Nara Rui Shire Adwe Mimyo Maing Thao Na Gu Shang Sha Pe Bu Taigdon Tha Baari. Belum juga, kan? Tapi kalau di tu dia jual lalu sahaja ni, di dalam macam mana? Tapi kalau macam orang jual ni, kalau tu kalau jual di minyak mana jual tu? Di tu dia jual lalu area pilih kat jual, ada ni tu sah sah tu buat apa? Kalau tahun macam ni tak cukup, kan? Tapi di luar ni ni, kalau jual macam tu, kau ni apa? Ambil cincau mana? Niama. กูเลยชิจิมีบ่เนาะที่ว่าที่พอเปลี่ยนทางทางเปลี่ยนลาเลยข้าจะรอสาวชาบูบ่เนาะตรงนี้รู้กันเลยสาวนี้เอามาเลยชีเลยข้าจะรอทางนั้นเลยรอแค่เพียงเพียงไหนแต่เบอร์รีเปลี่ยนทางลาเลยด้วยปีดูเรนี่เนี่ยกูอยากแต่งเดียกูเชิงชาวไหนเนี่ยมาสาวชาจะบูจะมีอยู่ปีเนี่ยมีอยู่ไหมเช่นเนี่ยเพื่อเรนี่เนี่ยเลยแต่สิกาลามาลุงบุกเงียกันนี่ปีดูเรกูติดเป็นยาปีลาเรลูกสาวเต้นเลยรู้ท้าวปีอะไร นายงานดาวมาสุดท้ายนาทีนี้นักท่องเที่ยวจะคุณเนี่ยฟีฟ่าอีลากาสับปีมีมีมายเนี่ยมาเป่ากวดดีเลยสิ่งนั้นเป็นสิ่งเรื่องเขาเลือกแต่มาค่ะที่บีสัญญาคลิมยังยังมองเห็นเพื่อยูนิเซฟก็พิจารณาจงละมาทบทวนเขาไว้สิอาณาเต็มมือจ้ามีมีมายเช่นนี้เพื่อเรื่องเราชามุรีมิชิตเราเนี่ยปาบีรอยูนิเซฟก็รอมีมีมายต้องมีบุรีเยอะแต่ยินเนี่ยชิ้นเนี่ยบีเรมีมีมายเนี่ยมาเป่ากวดดีเลยสิ่งนั้นเป็นสิ่งเรื่องเขาเชื่อเล่นจ้าบุมีด่ายัง
သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မွန်ပြည်နယ်မှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းအထွေထွေအချက်တဲတွေကြောင့်တနိုင်တစ်ပိုင်းကြက်မွေးမြူရေးလုပ်ငန်းအလုံးနီးပါးရန်နာလိုက်ရပြီလို့မွေးမြူရေးလုပ်ငန်းရှင်တွေကတာဝန်ကြိုင်းကိုပြောပါရယ်။ဒီအကြောင်းပြေဆုံးကိုတော့ညရင်မုံကတင်ဆက်ပေးထားပါရရှင်။တနိုင်းနှစ်ပိုင်းကြက်မွေးမြူရေးလုပ်ငန်းတွေဟာမွေးမြူရေးသုံးသွေးအားစုတွေဖြစ်တဲ့အစာနဲ့ဆေးစေးတွေအစမတန်မြင့်တက်လာတာကြက်ချံဆောက်လုပ်ရေးစရိတ်ကြီးမြင့်နေတာအထွေထွေကုန်ကျစရိတ်နဲ့လှုပ်အားခါတွေပါမြင့်တက်နေတာကြောင့်လုပ်ငန်းတွေရန်နာလာရတာဖြစ်ပါတယ်တစ်ဖက်မှာတော့မွေးမြူရေးလုပ်ငန်းတွေဟာထိုင်းနိုင်ငံကနေတရားမဝင်ဝင်ရောက်လာတဲ့အအေးခဲအသားတွေကြောင့်ဈေးကွက်မရှင်နိုင်တော့တဲ့အတွက်လုပ်ငန်းတွေအပြီးပိုင်းရန်နာလာရတာပါမွေးမြူရေးလုပ်ငန်းရှင်တို့ကတော့တနိုင်းတစ်ပိုင်းကြက်မွေးမြူရေးလုပ်ငန်းတွေဟာကုမ္ပဏီကြီးတွေနဲ့ဈေးကွက်အတွင်းရှင်ပြိုင်မွေးမြူနိုင်စွာမရှိတာအပြင်အထွေထွေအခက်ခဲတွေကြောင့်လုပ်ငန်း80ရာခိုင်နှုန်းထက်မနည်းရန်နာသွားရပြီလို့ပြောပါတယ်။တချို့ကတော့အတော်များများတော့နားပါတယ်ပေါ့။ဟိုကျွန်းရင်တော့ရာခိုင်နှုန်းတော်တော်များများတော့နားသွားတယ်။ကျန်တော့ဆိုလို့ဟိုအနည်းငယ်ပါဝင်ကျန်တယ်။
not if you are this community here, more by Chani, but community here, more by Chani, I don't know. Oh, for a minute, she got up to that. You say that, and there's no game way to look in my darling. Don't mention that from a long time. Oh, shut long and shall I get out of a quarter to know? Come on out. ကိုကြာကျဆွေနော်ရှစ်ဆယ်ရံနော်ကနားဝါလီအပေါင်းစားရတော့ခုနှစ်ဆယ်ရံနော်တော့သူကဟိုနားဝါကြပြီတဖက်မှာတော့ဒေတာတွင်တနိုင်တပိုင်မွေးမြူသူတွေဟာကုမ္ပဏီကြီးတွေကနေတဆင့်သွေးအားစုတွေကိုပြန်လဲဝယ်ရတာဖြစ်တဲ့အတွက်ကုန်ကျစရိတ်ပုံမှုကုန်ကျတလို့ကုမ္ပဏီကြီးတွေရဲ့ဈေးကွက်အတွင်းဈေးကစားမှုတန်ကိုမခန့်နိုင်တဲ့အတွက်လဲအရှုံးပေါ်ပြီးရှင်းလာလိုက်ရတာရှိတယ်လို့ဆိုပါတယ်
ကျွန်တော်တို့ကမွေးမြူတော့တလို့တချို့တွေဆိုရင်ချက်ချန်တွေရောင်းပြီးတစ်ဖက်နိုင်ငံတွေကိုသွားရောက်အလုပ်လုပ်ကိုင်းတာတွေပါရှိလာတယ်လို့ဆိုပါတယ်။ ကျွန်တော်မွေးဖို့ကအစားတအိပ်ကိုကျွန်တော်ရှစ်တောင်ကျောင်းတောင်းပြီးတော့ဖြစ်နေပြီဆိုတော့အကောင်တစ်ထောင်မှသွင်းအနည်းဆုံးအိပ်တရာကျွေးရမှသွင်းသိမ့်ဖို့ပြန်လာရှိတယ်ဟုတ်လား။ဒါနဲ့မှာကာကွယ်ဆေးတွေကလည်းအရင်ကထက်ကိုဈေးက25ဖြစ်သွားတယ်ဆိုတော့ကာကွယ်ဆေးဒါနဲ့မှာအသေးအပြောက်တွေပါများဖြစ်သွားရင်ကိုယ့်အတွက်အများကြီးဆုံးရှုံးနေတာပဲ။အဲ့ဒါကြောင့်အမြင့်တွေသိမ့်နေပြန်လို့
ตัวนี้เราอยู่ได้ไม่ช้าเลยพี่ดอกในเงี้ยจ้างหมวยปั้นเลยแต่ในเดียวกันจะมวยมวยเล่ากันตัวเรื่องหาส่วนเองซีก็จะช่วยชงปอนี่ละเจ้าอันนี้เราไม่มีเรื่องมาเล่าในเดียวไปเชื่อชาเล่ากันในเรื่องสิ่งเดียวอภิบาลชนะลาตัวเรื่องสิ่งเดียวตียาวไปเดี๋ยวถ้าเรื่องมวยมวยเล่ากันในชนะลาละเจ้ามวยมวยเล่ากันจังจริงตัวเรื่องนี้เนี่ยเราเล่าไม่พิมพ์หนูเนี่ยมีจะลาบี จะพันนายงานนี้ก็จะเอาเหมือนหลังเจ้าหนี้กันนี่ด้วยตัวยาวหลังจ้าเลยจะไม่จ้าหนี้กันนี่ตั้งเส้นตัวยาวหลังจ้าเลยจะไม่จ้าหนี้กันนี่ตั้งเส้นตัวยาวหลังจ้าเลยจะไม่จ้าหนี้กันนี่ตั้งเส้นตัวยาวหลังจ้าเลยจะไม่จ้าหนี้กันนี่ตั้งเส้นตัวยาวหลังจ้าเลยจะไม่จ้าหนี้กันนี่ตั้งเส้นตัวยาวหลังจ้าเลยจะไม่จ้าหนี้กันนี่ตั้งเส้นตัวยาวหลังจ้าเลยจะไม่จ้าหนี้กันนี่ตั้งเส้นตัวยาวหลังจ้าเลยจะไม่จ้าหนี้กันนี่ตั
ဒီကနေ့ကတော့ဒီပြည်သူတွေတောလာတနိုင်တော့မိုင်းတာမြေစာချုပ်ကိုအတိပြုပြီးနှစ်ဆက်ငါးမွေးမြွေလုပ်ငန်းတွေကိုအဓိကလုပ်ကိုင်းတာဖြစ်ပြီးစိတ်ပဲနွားနဲ့ငုံမွေးမြွေလုပ်ငန်းတွေကိုလည်းအနည်းငယ်လုပ်ကိုင်းတာရှိကလက်ရှိမှာတော့မွေးမြွေလုပ်ငန်းအလုံးနီးပါးဆက်လက်ရှိတည်ဖို့အခက်ကြုံနေရတာဖြစ်ပါတယ်။ အနာသိန်းစစ်ကောင်စီဟာရုရှားအကူအညီနဲ့နျူကလ িয়ার နည်းပညာသတင်းချက်လက်စင်တာကိုရန်ကုန်မြို့မှာပြီးခဲ့တဲ့ဖေဖော်ဝါရီလ6ရက်နေ့ကဖွင့်လှစ်ခဲ့ပြီးနောက်နျူကလ িয়ার နည်းပညာပူးပေါင်းဆောင်ရွက်ရေးဆိုင်ရာသဘောတူညီချက်ကိုလည်းလက်မှတ်ရေးထိုးခဲ့ပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာရုရှားနည်းပညာနဲ့နျူကလ িয়ার ဒါဘေးစက်ရုံတိစောက်ဖို့နဲ့နျူကလ িয়ার လုပ်ငန်းစဉ်တွေအကောင့်အ
Laga, Pia, Bibu, Chinery, Nepatapi, Amyotan, Yu, Soya, and Nuji, Winijo Yong, Pioy Sogwen Shidu, Unipon Lago, Ataka Satu, Mimian Tawari. A Yenzon, Sigon Siga Sanya needed nuclear Nipian in a Patapi, and Nuji in a body low soundile. Oh, the Gabalon Dindane, Biomason, or the Rashaga, the Sigon Sigo, the Kuni Bene Ariada, Amyazon of Pio Yarabano, Selena Pesi, Leda, Young Chania. ဒီလက်ကျွန်တော်တို့ဒါအချက်လက်တွေအရာသိထားရတယ်။နောက်ပြီးကုစုံလက်ဒီနျူကလီးယားစွမ်းအင်ကိစ္စပေါ့နော်။ဒါတရားစုံလက်စတင်လာရရှိတယ်ပေါ့နော်။အဲ့တော့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့အမြဲမပြတ်တာလေ့လာပြီးတော့အချက်လက်တွေကိုရာသလောက်ကျွန်တော်တို့စုဆောင်းနေတာရှိတယ်။အဲ့လိုစုဆောင်းထားတဲ့အချက်လက်တွေကိုကိုယ်ရေအန်ယူဂျီအစိုးရတရားထဲတွင်မဟုတ်ဘဲနဲ့ပေါ့နော်။ဒါကမ္ဘ
ဟိုအစတည်းကပြောထားပြီးသားပေါ့နော်ကျွန်တော်တို့ဒီမေအောင်လိုင်ဥဆောင်တဲ့အကျန်းဖက်စစ်တပ်ဟာ
။နောက်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ပြည်သူပြည်သားတွေအတွက်အန္တရာယ်ရှိရုံနဲ့မကောက်ဘူးပေါ့နော်။ဒါပထမအဆင့်တော့ဒီဒေတာတွင်ပေါ့နော်ဒေတာတွင်ဒီအာဆီယံလိုနိုင်ငံတွေရဲ့လုံခြုံရေးတည်ငြိမ်ရေးကိုပါထိခိုက်တဲ့ဒါအစုအဖွဲ့အနေနဲ့ဒါကြီးထွားလာတယ်ဆိုတာကိုဒါကျွန်တော်တို့ဒါအစင်သက်မပြတ်တာပြောနေခဲ့တာရှိပါတယ်အဲ့တော့နောက်ဒီတက်ပို့ပြီးတဆင့်တက်ပြီးတော့ပြောရမယ်ဆိုရင်တော့ဒေတာတွင်တွင်ဒေတာတွင်တွင်မကဘူးပေါ့နော်ဒီလိုမျိုးအကြမ်းဖက်လက်နက်နဲ့ပြည်သူလူထုကိုဟိုအနိုင်ကျင့်လို့ရတယ်ဆိုတဲ့အယူအဆလွှမ်းမိုးသွားမယ်ဆိုရင်နောက်ပြီးနောက်တစ်ခုဒီဆက်လက်ပြီးတော့ဗောနော်ကိုယ့်ရဲ့အာဏာကိုထိပါရင်ဘယ်လိုလူမျိုးမှတီးမခံမဲနဲ့ရက်ဆက်ကြမ်းကြုတ်မယ်ဆိုတော့လောက်ရမျိုးတွေလည်းဆက်ပြီးတော့လုံနေအောင်မယ်ဆိုရင်တော့ဒါဒေတာတွေနေမကပဲနဲ့နော်ကမ္ဘာနိုင်ငံအသီးသီးအတွက်လည်းဒါအနေရရှိတဲ့အစုအဖွဲ့အနေနဲ့ဖြစ်လာနေပြီဆိုတာလည်းဒါကျွန်တော်တို့ပြောချင်ပါတယ်အဲ့တော့အဲ့မှခုနကရုရှားနဲ့ဒါလိုရာထက်ပိုတဲ့ပူးပေါင်းမှုတွေဗောနော်ပူးပေါင်းမှုတွေကိုဆောင်ရွက်လာတာဒီကိုကျွန်တော်တို့တွေ့ရတယ်အဲဒီလိုကိစ္စတွေဟာလည်းပဲတော့ကျွန်တော်တို့ကဘာကြီးရဲ့ငြိမ်းချမ်းရေးကိုပါထိပါလာနိုင်တဲ့အနေအထားတွေဖြစ်ပါတယ်ဗျအနာသိန်းစစ်ကောင်စီအနေနဲ့အခုလိုနျူကလ িয়ার နည်းပညာကိုစတင်နေပြီဖြစ်တဲ့အတွက်အန်ယူဂျီအနေနဲ့နိုင်ငံတကာအစင်စစ်ကောင်စီကိုဘယ်လိုမျိုးဖိအားပေးဖို့ရှိနေမလဲဟိုလက်ရှိအချိန်မှာတော့ပေါ့နော်ဒီနျူကလ িয়ার လက်နက်လိုဟာမျိုးတွေဒီစစ်ကောင်စီလက်ထဲကိုရောက်သွားမလားဆိုတော့ကိစ္စကချက်ချင်းလက်တလောကြီးဖြစ်လာဖို့တော့စောသေးရလို့ပြောနိုင်တယ်ပေါ့နော်ဒါပေမဲ့လည်းအချမ်းဘတ်စစ်အုပ်စုကဒီသူတို့ရဲ့အာဏာတည်မြဲရေးအတွက်ကသူတို့ကတော့ရေရှည် plan သူတို့ကစဉ်းစားရတဲ့အနေထားလို့ပဲကျွန်တော်တို့သုံးသပ်ပါတယ်အဲ့တော့ကြောင့်မလို့ဒါအခုဆိုရင်ဒါအစပြိုးတယ်လို့ကျွန်တော်တို့ကနားလည်လက်ခံထားတယ်ပေါ့နော်အဲ့တော့ဒီလိုမျိုးအစပြိုးတဲ့ကိစ္စကိုအစောတလျင်ကျွန်တော်တို့ကဖြေရှင်းနိုင်မှုမရှိဘူးဆိုရင်တော့ကျွန်တော်နောက်ထပ်ဒီဘက်အရှိတောင်အာရှတခွင်မှာပေါ့နော်ရုရှားရဲ့လက်ကင်ထုတ်နောက်ပြီးတော့ကကတန်နိုင်ငံကိုနိုင်ငံသူနိုင်ငံသားတွေရေမကောက်ဘူးဒေတာရင်းကိုကဘာကြီးကိုပါเนาะအချိန်မရွေးဒုက္ခပေးနိုင်တဲ့ဒီရန်အိုးကြီးပုံစံမျိုးပေါ့เนาะဒီလိုပုံစံမျိုးကြီးကိုဒါမြန်မာနိုင်ငံကဖြစ်သွားနိုင်မဲ့အလားအလာရှိနေပါတယ်เนาะအဲ့တော့ဒီအကြံဖတ်ဆဲအုပ်စုဒါဆက်လက်ပြီးတော့ဒီလိုမျိုးထင်ရလုတ်ပိုင်ခွင့်တွေကိုဆက်လက်ရရှိနေပြီးတော့ဒါရရှိနေမယ်ဆိုရင်တော့ဒါရုရှားနဲ့လည်းတိထက်ပိုတဲ့ပူးပေါင်းမှုတွေနဲ့အတူပေါ့เนาะဒီကပိုတဲ့ပူးပေါင်းမှုတွေနဲ့အတူဒီမြန်မာနိုင်ငံနဲ့မကောက်ဒေတာတွေနဲ့မကောက်တကဘာလုံးကိုချိန်ချောက်မဲ့အနေအထားမျိုးအထိဒါကြီးထွားလာနိုင်တယ်လို့ကျွန်တော်တို့သုံးသပ်ပါတယ်အဲ့တော့ကြောင့်လို့ဒီလိုမျိုးကိစ္စတွေကိုအခုအစအကြေကเนาะကျွန်တော်တို့စတင်မှုစ조사တဲ့အချိန်တွေကအချိန်မနှောင်းငယ်မှာအများဆုံးဒါရက်တန့်အောင်ကျွန်တော်တို့ဒါဝိုင်းဝန်းပြီးတော့เนาะကမ္ဘာငြိမ်းချမ်းရေးကိုလိုလားတဲ့တိုင်းပြည်တွေအနေနဲ့ဝိုင်းဝန်းပြီးတော့ဒါဖြည့်ရှင်းကြဖို့စူးစီးဖြည့်ရှင်းကြဖို့조사တင်ပါတယ်ဗျနောက်ဆုံးအနေနဲ့နျူကလ িয়ার နဲ့ပတ်သက်ပြီးနိုင်ငံတကာကိုရောဘယ်လိုမျိုးတိုက်တွန်းချင်တာရှိမလဲရုရှားကလည်းသူ့ရဲ့ဩဇာအာဏာကိုဒီဘက်အရှိတောင်အာရှတခွင်ပေါ့နော်ဒီဘက်အာရှဘိုင်းကိုချဲ့ထွင်ဖို့ဒါခြေတလန်းလှမ်းတဲ့သဘောပဲအဲ့လိုပဲအကြံပတ်စစ်အုပ်စုကလည်းသူတို့အာဏာတည်မြဲရေးအတွက်ဆိုဒါဘသူမျက်နှာမှလည်းငဲ့တာမဟုတ်ဘူးပေါ့နော်ဘာဟုမှလည်းသူတို့စဉ်းစားမှမဟုတ်ဘူးသူတို့အာဏာတည်မြဲရေးတစ်ခုလည်းအတွက်ရုရှားကိုဟိုတနိုင်ငံလုံးပေးဆိုရင်တော့ဒါပေးလိုက်မယ်လို့ပေါ့နော်သူတို့ရဲ့အတွက်ဒါအာမခံမယ်ဆိုရင်ကျန်တဲ့ဘယ်ရောင်မဆိုရုရှားကိုပေးလိုက်ဖို့ဒါအစင်သင့်ဖြစ်နေတဲ့သဘောရှိတယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဒီအချမ်းဘတ်ဆေးအုပ်စုနဲ့ရုရှားရဲ့ပူးပေါင်းမှုကဘယ်သူအတွက်မှမကောင်းပါဘူးဒါကျွန်တော်တို့မြန်မာပြည်သူတွေအတွက်မှမဟုတ်ဘူးเนาะကျွန်တော်တို့ဒီဒေတာရင်းနိုင်ငံတွေအာဆီယံလိုနိုင်ငံတွေအတွက်ရောเนาะဒီခြားအင်အားကြီးနိုင်ငံတွေအတွက်ရောပေါ့เนาะဘယ်သူမှဒါကောင်းတဲ့အလားလာမဟုတ်တဲ့တကြောင်မလို့မစခင်ကပဲကျွန်တော်တို့ဒီစတင်မှုစ조사နေတဲ့အချိန်မှာအများဆုံးဒါတွေကိုတားဆီးနိုင်အောင်စ조사ဝိုင်းဝန်းပြီးတော့ဆောင်ရွက်ကြတဲ့တယ်လို့မြင်ပါတယ်ဗျနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။အလုတ်အလွန်ကြုံလုပ်ပြီးသေဆုံးခဲ့တဲ့ထိုင်းမျိုးသားရဲ့မိသားစုကိုကုမ္ပဏီကနှင်နာကြေးပေးမယ်လို့ဆိုပါရယ်။ဒီသတင်းပြည်စုံကိုအာတကတင်ဆက်ပေးထားပါရရှင်။ထိုင်းသတင်းရုပ်သံလိုင်းတစ်ခုရဲ့ဝန်ထမ်းတဦးဟာအလုတ်လုပ်နေစဉ်အတွင်းလုပ်ငန်းခွင်စွဲခုပေါ်မှာသေဆုံးခဲ့တဲ့အတွက်ကုမ္ပဏီဘက်ကမိသားစုဝင်တွေကိုနှင်နာကြေးပေးထားမယ်လို့ဆိုပါရယ်။ဒေတာဝဲမီဒီယာတွေရဲ့ဖော်ပြချက်မှာတော့ Thai News Network TNN အဆောက်အအုံမှာအလို့စွဲပေါ်မှာလက်ကျသေဆုံးသူဟာအသက်44နှစ်အရွယ်ရှိတဲ့ဆူရဝတ်စီရီဆာဝတ်ပဲဖြစ်ပါတယ်။သူဟာအစည်းအဝေးအချိန်ကြာတဲ့ကိုအထူးတာဝန်ရတဲ့အကြီးအကဲမန်နေဂျာတဦးလည်းဖြစ်တယ်လို့သိရပါတယ်။ TNN ရုပ်သံလိုင်းက True Corporation ရဲ့လုပ်ငန်းတစ်ခုလည်းဖြစ်နေတာပါ။ Time PBS ရဲ့သတင်းစီရင်ခံချက်မှာတော့ဆူရဝတ်ဟာတပတ်တာလုံးအချိန်ပုံမှန်ဆင်းရဲလေးရှိပြီးသူ့ကိုကူညီပေးမဲ့သူတွေကလည်းစရိယမမရှိဘူးလို့သိရပါတယ်။ဒါအပြင်ဒီမှာကောင်းလို့လဲဆေးခွင့်ယူရတဲ့တရက်တာလုံးမှာကောင်းကောင်းမှုမှမနာခဲ့ရပဲ
တာဝန်မပြီးသေးတဲ့အကြောင်းတို့ဆိုကအလုပ်ပြန်ဆင်းဖို့ခေါ်ဆိုခြင်းခံခဲ့ရတယ်လို့ဖော်ပြထားတာပါသူမှာသွေးသွေးယောဂအခမ်းရှိပြီးနောက်ဆုံးအချိန်မှာတော့နှလုံးဖောက်ပြီးခွဲလွန်သွားခဲ့တာဖြစ်တယ်လို့သိရပါတယ်ဆူရဘော့တည်ဆုံးခဲ့တဲ့ဖြစ်စဉ်နဲ့ဆက်စပ်တဲ့ကိစ္စရတွေကိုစုံစမ်းစစ်ဆေးဖို့အတွက်ထိုင်းလူသမားဝန်ကြီးကမေးပြခဲ့ပြီးလူသမားကာကွယ်ရေးဦးစီးဌာနအနေဖြင့်လည်းမစ္စတာဆူရဘော့ရဲ့အလို့ရှင်ဟာတပတ်တည်းရဲ့ပြည့်ရမပေးခြင်းမရှိဘဲနဲ့အချိန်ပိုစဉ်ခံတဲ့အတွက်ဥပဒေနဲ့မညီညွတ်တဲ့အခြေအနေတွေကိုစစ်ဆေးသွားမယ်လို့ဆိုပါတယ်။ထိုင်းဥပဒေရလူသမားတွေရဲ့အလို့ချိန်ဟာတပတ်လျင်48နာရီထက်မပိုသေးပေမယ့်အချိန်ပိုအလို့ဆင်းရပါကအပိုနာရီအရင်အတွက်ကိုတပတ်လျင်36နာရီအတွင်းသာကန့်သတ်ထားတာဖြစ်ပါတယ်။ထိုင်းလူသမားဝန်ကြီးဌာနကတော့ဆူတာဝတ်ရဲ့မိသားစုအတွက်အကျိုးခံစား권အားလုံးကိုရရှိအောင်တရားအောင်ဆောင်ရွက်ပေးဖို့လူသမားကာကွယ်ရေးနဲ့လူမှုဖွံ့ဖြိုးရေးဌာနကိုလည်းမေးပေးခဲ့တာပါ။လူသမားကာကွယ်ရေးဦးစီးဌာနကဒီဖြစ်စဉ်ဟာအလို့ကြောင့်တည်ဆုံးရတာဖြစ်တယ်ဆိုပါကမိသားစုဟာနိုင်ငံကူညီမှုဘတ် $5,000 US ဒေါ်လာ 2,000 ကွယ်လွန်သူလဆာရဲ့80ခန်းတုံးကို10နှစ်စာလဆာရောချေးဖြစ်ရရှိမှာဖြစ်ပြီးလူမှုဖွံ့ဖြိုးရေးယုံမှပင်စင်လဆာများရရှိမှာဖြစ်တယ်လို့ပြောဆိုထားပါတယ်။တခါအားကစားသတင်းအနေနဲ့ကတော့မန်စီးတီးအတင်းကိုအမြင့်ဆုံးဖြစ်တဲ့ချမှတ်ဖို့အသင်းကြီးများစုဖိအားပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာမန်စီးတီးအတင်းဟာဘန်နာရေးဆိုင်ရာစီမင်းစည်းကမ်းတွေချိုးဖောက်ထားကြောင်းစစ်စစ်တွေးရှိပါကအမြင့်ဆုံးဖြစ်တဲ့ချမှတ်ဖို့ပရီးမီးယားလိဂ်ကလပ်အတင်းကြီးများစုကဖိအားပေးနေတယ်လို့ပြည်ထောင်သတင်းတွေမှာဖော်ပြနေကြပါတယ်အင်္ဂလန်ပရီးမီးယားလိဂ်ဘောလုံးဖွဲချုပ်ဟာမန်စီးတီးတင်းရဲ့2009ခုနှစ်ကနေ2018ခုနှစ်ထိဆောင်ရွက်ခဲ့တဲ့ဘန်နာရေးဆိုင်ရာနှုတ်ဆက်မှုတွေကို၄နှစ်ကျော်ကြာမှစောင့်ကြည့်လေ့လာပြီးတဲ့နောက်မှာဘန်နာရေးစီမင်းချိုးဖောက်မှုတရားသတ်မှုနဲ့အရေးယူဖို့ဆွဲချက်တင်ထားတာဖြစ်ပါတယ်။မန်စီးတီးတင်းဟာတည်မှုတွေအတွက်ပြစ်မှုထင်ရှားပါကအမြင့်ဆုံးပြစ်ဒဏ်အဖြစ်ပရီးမီးယားလိဂ်ပြန်ပွဲကနေထုတ်ပယ်ခံရမှာဖြစ်တယ်လို့ရရှိထားတဲ့ချန်ပီယံစုတွေကိုလည်းပြန်လည်ရုပ်တင်ခံရမယ့်အခြေအနေတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။မန်စီးတီးအတင်းကတော့ပရီးမီးယားလိဂ်ဘောလုံးဖွဲ့ချုပ်ရဲ့ဆွဆွဲတင်မှုပေါ်အော်တင်မီကြောင့်နဲ့ပြီးတဲ့တနင်္လာနေ့မှာသဘောထားထုတ်ပြန်ထားပါတယ်။ Sky Sport ရဲ့အဆိုအရမန်စီးတီးတင်းကိုအမြင့်ဆုံးပြစ်ဒဏ်ချမှတ်ဖို့ဖိအားပေးနေတဲ့ကလပ်တင်းတွေထဲမှာတော့ Man U, Liverpool, Chelsea, Arsenal, Spurs နဲ့တခြားကလပ်တင်းတို့လည်းပါဝင်တယ်လို့ဆိုထားပါတယ်။မန်စီးတီးတင်းဟာပရီးမီးယားလိဂ်ရဲ့နောက်ဆုံး17နှစ်ပြင်မှာချန်ပီယံဆု6ကြိမ်ဆုတ်ခွာရရှိထားတာဖြစ်ပါတယ်။တလွန်တိုင်းရဲ့နောက်ဆုံးရသတင်းနေနဲ့အတူအားကစားသတင်းနေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှနားတော်တာဆင်နိုင်ပါတယ်တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွန်တိုင်းရဲ့ website ဆောင်မြန်းနာနဲ့တလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုတန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်